အလုံးဩဃာတာညီညီနိုင်နိုင်ကြတော့ရဘုန်းကြီးတွေဒီရပေါ်ပေးနေပါဆက်ကြအားလုံးဆိုကြအောင်ပါ
Yeah.
ခန္ဓာငိမ့်ကြစေဘောဇေယခန္ဓာငိမ့်ကြစေဘောနှလုံးစိတ်ဝါဟိချမ်းကြစေဘောအာလောမေတ္တာဓာတ်တွင်ဘုလိုသာဟောမေတ္တာကိုစာပဲကလေးတွေကိုယ်ရင်းသောဆွေနဲ့နောက်ကလည်းပြီးတော့တစ်ခေါက်စီအာလောကြီးအောင်ဆွေကြဣရေခန္ဓာသုံးပါးစီတိတိညထဲမေတ္တာကိုရဲ့ဟဲ့ကိုစေနဲ့ပြာသောကလာတိုင်းမှာသုခုံလခရခိုင်ကြယ်စွာဖွင့်
တုမုတ်ချမသောဖြစ်ပါစေတည်းမေတ္တာဘုဗ္ဗသုခံနေနမေတ္တာတိဟုသောမင်းစုတကနာပန်းဤယနံဖြင့်ဝသိတာဓမ္မအမောအကုံသောပဇာလူရတ္တဘဂတဝါတို့သည်သဗ္ဗရဏိနေညာညာကသိသောကာလတိုင်းမှာဒုက္ခတုကိုစိတ်နှပြလောအိဇာဖြင့်ပြီကာကျွယ်ဝကျမ်းသာတော်မူကြပါစေကောင်းသတည်းသာသနာ384ခုနှစ်ရာသောလဇန်4ရက်ညကြာနာလာရှိနာရီခေတ်ကဆက်တဲ့ကျေတော်မျိုးရှိကြတဲ့မျိုးသူမျိုးသားတွေတဲ့သူတွေသားတွေအလုံးပေါင်းစုအကောင်းဆုံးတစ်ခုဖြစ်စေပါစေခြင်းပါတော်ပြည့်တဲ့ကုသမတပေကိုယခုအခါမေတ္တာသီလမေတ္တာဝန္ဒနာနဲ့စတဲ့ဖွင့်ပါပြီ။ဓမ္မသရဘွဲသောအခေရောက်ရှိလာခဲ့ကြကောင်းသောတရားချက်ခင်သူတော်စင်ပရိသတ်အပေါင်းတို့နှင့်တကွ32ဘုံအယတ်ဆယ်မြင့်တာအနန္တဆက်ရှားဝလာမှာရှိရကောင်းသောအနန္တတ္တဝါတွေဘေးကသေကင်းကျင်းကြပါစေ၊ဇေယကသေကင်းကျင်းကြပါစေ၊နှလုံးစိတ်ကအေးချမ်းကြပါစေလို့မေတ္တာတည်းပြန်ဝင်ပြီးတော့ဓမ္မသမင်ကိုစတဲ့ဖွင့်လိုက်ပါလိမ့်။ဓမ္မသမင်စတဲ့ဖွင့်လိုက်ပြီးတော့ဘုန်းကြီးတို့ကျင်းကြတဲ့အချိန်မှာဘုန်းကြီးတို့ဓာယီကစင်္ဂါယီနဲ့ဆင်ကောင်းမင်းတို့ပါဓာယီရှိပါ။အဆောသောကဒီဘုလုံးဘုန်းကြီးရဲ့လူတွေရနေကြတယ်လို့ဘုန်းကြီးတို့ကြားတယ်။တရတော်တော်ဆောသောကရနေတဲ့လူတွေကိုခေါင်းကိုသူတို့တက်တဲ့အေးမိပုံများခေါင်းမှာအလုံးအဝတ်တွေပတ်တာ။ခေါင်းလည်းမဆောင်အုတ်ထုတ်လည်းမပါဆောင်လည်းမချုံဝဲလည်းရောပါဒီဘုန်းကြီးကရတော့ခေါင်းဆောင်တယ်ဘုန်းကြီးလည်းခေါင်းကောင်းလေးတွေဟောတယ်ခေါင်းကောင်းလေးအဲ့တော့ဘုန်းကြီးတို့ရေးမိတာဒီလိုတွေအတွက်တရားအရှင်ကြီးဟောလို့မဖြစ်ဘူးဆိုတာဘုရားကတောင်းပန်ခါတာကသူကပြောအဲ့ဒါအားလုံးအေးမမီရအောင်ဘုန်းကြီးဘုန်းကြီးဓမ္မကသာကိုကြည့်ပြီးတော့ပြောဟောရှမ်းပြည်ညောင်ရွှေဆိုတဲ့မြို့ပေါ့ရသောလပြည့်ကျော်တိုင်းရသောလပြည့်ကျော်တိုင်းကျောင်းတဲ့တရားပွဲတစ်ခုဘုန်းကြီးတို့သောက်တော့ဟောရကံကြီးကျော်တော်ပွဲ48ခုမြင့်မြမလူလည်းကြီးရတဲ့နေ့ကစတဲ့ဒီတော်နဲ့ကျောင်းတယ်ဘုရားမြမနိုင်ငံတော်ရဲ့ဘုမသောသမလာကြီးဆက်ရွှေတဲ့ဒီတော်ပြီးတော်တဲ့ကျောင်းတဲ့ကျောင်းတဲ့ရဲ့ပြပတဲ့ပွဲရသောမလေးစေချင်ပါအဲ့တော့ဘုန်းကြီးတို့တော့ဟောလက်စေဟောနေကြတယ်ဘုန်းကြီးတကူတော့နှစ်အလွန်ချမ်းပြီးတော့လွန်အင်းနေတယ်ကြာပြီဓမ္မယုံတော့အပိတ်တော့ဘာဝင်းနဲ့ဘုန်းကြီးကိုပြင့်လာတယ်ကျောင်းတကာကြီးဘုမာကဘန်းတကာလို့ခေါ်တယ်အဲ့ဒီဘန်းတကာကြီးကဘုန်းကြီးကိုပြင်ပေါ်ပြီးတော့ဘုန်းကြီးကလည်းမောပြစ်တင်ပြီးတော့ဘာဝင်လေးဒိနာကစင်ပေါ်ချတယ်လက်ဦးချီပြီးတော့တို့လိုလေးအဲ့ဒီကအကြီးကဆက်တယ်ဆရာတော်ဒီကနေ့ညတရားကောင်းကောင်းလေးပေါ်သွားပါဘုရားအဲ့ဒါကြီးဘုန်းကြီးများတာကောင်းကောင်းပဲပေါ်တယ်မကောင်းတာတော့မဟုတ်ဘူးဘောဘူးဆရာတော်ထုကောင်းတဲ့ဘုရားတမျိုးပါဘာလဲဆိုတော့တရားဆိုရင်တူမှကောင်းတယ်လို့သူပြောတာ။တရားဆိုလဲချိုမှကောင်းတယ်ဆိုပြီးတော့အဲဒီကြောင့်ငါကပြောတော့။ဘာလို့လဲဆိုတော့တူချင်တာလဲလို့ဆိုတော့တပည့်တော်မှာရှိချိုရောကရှိတယ်ဗျာ။အဲ့တော့ဈိတုသမားကဘုလိုညာဉာဏ်ကာလခဏခဏထပ်တာပြီးတော့တော့ရတယ်ဆရာတော်တရားကရှင်းနေတပည့်တော်ကထထတော့ထားလိုက်ထိုင်လိုက်ပြည့်နေတရားမယိုးသေးတာကြအဲဒါကြောင့်ဘုလိုတရားတို့မှဒ
ပြီးတော့တဲ့အစဉ်ကလေးဘလို့တူရမလဲ။ခါကြီးကတဏှာကြီးနှစ်နာရီမှဘယ်နှခါလောက်ထပြီးတော့သွားရတယ်လို့လဲ။တဏှာကြီးတစ်ခါလောက်သွားတယ်ဗျာ။အဲဒါဆိုရင်ဒကာကြီးဆိုလိုတာကဒကာကြီးသေးတပေါင်းစာမပြီးသေးခင်။တရားပြရမယ်အိဗေပေါ်လို့ဆိုသူကအာဟာနဲ့ကြီးတယ်။သူတစ်ခါပေါက်ကလေးအလားအချိန်လောက်ကိုဘုန်းကြီးတို့ကြားသွားတဲ့ဒိဋ္ဌိဖြစ်သွားတယ်။အဲ့ဒီတခါကြီးလည်းကိုယ်တော်စိတ်ချောရောက်တဲ့ကွယ်လွန်သွားချာနေပေါင်း30ကျော်ဘုန်းကြီးတို့ဟောလာတဲ့အကြောင်းတရားပန်းတရားအဆက်ဆက်ကွဲကွဲတော်ကြတယ်။သာသနာ့ဘယ်ဆောင်ကြီးတို့ဆောင်ကြီးလည်းမရှိတော့တခါပေါင်းတော့ပဲဟောပါစေလို့ဒီလည်းအဲ့ဒါတခါတော့မပေါင်းတော့ဝေရောက်တော့အဲ့ဒါကြိုက်တယ်เนาะအဲ့ဒီတခါကြီးပြောတာလေဘုန်းကြီးကကြိုက်တယ်เนาะအကောင်းဆုံးသောတရားဟာအတူဆုံးပဲအဲ့ဒါကဒီနေ့တဲ့လို့လည်းအကောင်းဆုံးလေးပဲအလုံးမကြခင်အလားကားပေါ်တဲ့ကိုပြင်တာဗျာဘာသာတာယူပဝိဘဝသုနန္ဒမသူရံဂိရံစရတိသာတုသံဗုဒ္ဓကာလေကိလိပရမုခာဘာသန္တယုပဝိဘဝံသုနန္ဒမဓုရံဂိရံစရန္တိသာတုသံဗုဒ္ဓကာလေကိလိပရမုခာဘလုံးနဲ့တကယ်လို့လူတွေပြည့်သွားဘုမစရတဲ့မှာရေးထားတဲ့အာဂဇာပွင့်ဟမ်ယင်းနဲ့အာဂဇာပွင့်ဘုရောမဟာရအားလုံးသုံးပါပါစားကြတယ်ဘုန်းကြီးတို့လာကြတာဒီစုဝေးရဆိုတာဘုန်းကြီးတို့ပြေးတိုင်းနှမျိုးရှိနားရမဲရပုတ်တဲ့အမိုက်ပုံမှာဆိုလို့ရှိရင်ရင်းနေပုံလိုက်မယ်အဲ့ဒါလည်းစုဝေးရတစ်မျိုးလေအမိုက်ပုံမှာရင်းပုံနေပြောဘယ်မှာပါအောင်အဲ့ဒီရင်းလေးကကောင်းချိုးမပေးဘူးတဲ့တမျိုးလုံးတနယ်လုံးသူကယောဂပေးတယ်။ပန်းလေးပွင့်ပြီဆိုတော့ပန်းယုံမှာဘာလေးကုံမလဲ။ပြန်ကုံနော်။အဲ့ဒီပြားလေးကပေးနေပြီပေးလာတဲ့အရာဝတ္ထုဟာအာဇေအကောင်းဆုံးပဲကြားရည်အဲ့ဒါဆိုဝိဘုံရင်မတူတာကိုချက်ထုတ်တာသိလိုက်ပြီ။ဘာယောမှာပြန်အောင်လို့ပုံရင်အဲ့ဒါလူကောင်းသူကောင်းတို့ရဲ့စုဝေးခြင်းပေါ့ဟုတ်လားအမိုက်ပေါ်မှာရင်အောင်လို့စုဝေးနေရင်တော့လူဆိုးသူဆိုးရဲ့စုဝေးခြင်းပဲစုဝေးတော့ဘယ်လိုမျိုးရှိလဲညွန်းတဲ့တိုင်းညွန်းတဲ့တိုင်းမှာအိချမ်းတရားကြီးဒိဋ္ဌံတရားကြီးနှလုံးစိတ်ဝါအိချမ်းကြီးအဲ့ဒါလို့ရရင်ဒီလိုဒီလိုစုဝေးခြင်းမျိုးတွေကိုများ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 မျိုးတိုင်းနေတဲ့မှာတော့ပြေဖို့အဲ့တော့လေလို့ဒါလေးကိုအားလုံးကိုစေဥစွာပြောချင်တယ်။ဒီနေ့စုဝေးဘုရားဘာယောမှာပြောင်းအောင်တော်လို့လာစုကြတာ။ဇာပွဲလို့အငိမ့်ပွဲလို့မီးမျိုးယုံပွဲလို့ဘုနာဒီနာမှာရှိဒီကလေးညာအဲ့ဒီမှာရှုံးပါ။ဘာသာတာယုပဝိဘဝသုနန္ဒမဓုရံဂိရံစရတိသာတုသံဗုဒ္ဓကာလေကိလိပရမုခာသံဗုဒ္ဓကာလေရှင်တော်ဘုရားထေရှားပွင့်ပေါ်လက်ထက်တော်ကာလေတုန်းကသာတုပါရမီနှင့်ဉာဏ်ကြီးတင့်၍အရင်အမှလောလျာကံဝင်သူတော်စင်တော်သည်ယုဘဝိဘဝဘုရားရှင်ကိုရမင်းယေရှုမျက်နာတော်လက်ရှိတော်မှာသာဒီမကျင်းပင်လုံးဝင်းသည့်မမင်းအလေရက်ပင်မင်္ဂလာလွန်စွာတင့်နေသဗ္ဗေရောမူတဲ့ရောင်စင်းတော်ကိုဘာသာတာတခါဘူးမြာမဘူးကြရာတွင်ထိုးစားအရှင်းကြီးကြီးဘူးညောကြတော်လည်းရက်၎င်းမတုရကိရကျမ်းရာတိုင်းဖိတ်နဝင်စိတ်အောင်စိတ်ဝရဲ့ချိုးဟန်ပါရတဲ့တရားတော်သံဃာကိုသုနန္ဒတဒနာမဆံသရမံဖြင့်န
ဆိုတာ
ယူဆတယ်ပုံရကိုပါပလို့ယူဆအဲဒီလိုမကောင်းမှုနဲ့ကောင်းမှုကိုပြောင်းပြန်လို့ရင်အဲ့ဒါကဘိဇာဒိဋ္ဌိတဲ့မှာတော်ဆိုးတဲ့ဘိဇာဒိဋ္ဌိကဘာဥပမာဘုရားပရိသတ်သတိပြုမိရင်ပေါ့အင်တာနက်ရှင်နယ်နျူးစ်တွေကိုဟာတယ်လီဗီဇင်းတွေပါလေကြည့်မလားဂျာနယ်တွေဖတ်မလားတွေးလိုက်မယ်ဗရိကမှာမကြမ်းမကြာဖြစ်သတင်းတွေနဲ့ကြောင်းနဲ့ဝင်ပြီးတော့ကြောင်းသားကြီးတွေတို့ချွတ်လဲမူလာတာတို့ချွတ်လဲအလေတာတက်တာအဲဒီအတန်းတွေဝင်ဝင်ပြီးတော့ကြောင်းသားကြီးတွေတို့တန်တဲ့နေအေးစင်စင်ပြစ်တတ်တဲ့အမှုတွေမကြမ်းမကြာဟောပါဖြစ်ဒင်းပါဆိုတဲ့မြို့ကော်လိုရာဒိုပြည်နယ်ရဲ့ဒင်းပါဆိုတဲ့မြို့ကတက်တန်းကြောင်းနဲ့အဲဒီသတင်းတွေကြောင်းသားတယောက်ကကိုပင်စာအုပ်ထည့်တဲ့အိတ်ထဲမှာတနတ်ပါလာကျောင်းသားကိုယ်တိုင်ကအိတ်ထဲမှာပြိတ္တာရေဘာပါလာအဲဒီကစပြီးတော့ကြည့်ပြီးတော့စိတ်ကံဥပဒေဆိုတဲ့ဥစ္စာနော်အဲ့တော့ဘာကြောင့်အဲ့ဒီကျောင်းသားကြီးကျောင်းသားကလည်းသူ့ရဲ့ဥပဒေအရာက18နှစ်အသက်ပြည့်တဲ့ကျောင်းလူဟာတဏှာကံဝင်ကြည့်တယ်ဝယ်ပြီးတော့လည်းဆက်လုပ်ပြီးတော့ကံဝင်ကြည့်ပါကြတဲ့နာကံကပေးတယ်လို့ကိုယ့်အသက်ကိုယ်ကာကွယ်ဖို့လူတိုင်းတဏ္ဍကံနဲ့ဥပဒေ။အဲဒါလို့ခွင့်ရင်ဆိုတဲ့ဒီစကားလုံးနော်။ဖြူမဲတိုင်းဆိုတဲ့စကားလုံးတွေဟာနေရာတိုင်းမကောင်းဘူးဆိုတော့ပြိဿရဲတွေမှာဖြစ်သွား။တော့ခွင့်ရင်လည်းဆိုလိုက်ရောဟာတဏ္ဍကံနဲ့လည်းခွင့်ရင်ပဲဆိုတော့ဆက်ရှိနေပြည်တယ်ကောတဏ္ဍကံကြောင်းတယ်။အဲ့ဒါတန်းတဲ့ကျောင်းသားတွေအဲ့ဒါနဲ့အေးစင်စင်ပြစ်တာ24ရက်တည်းအဲ့ဒါနဲ့ပြည့်တဲ့ကောင်တိုင်းကဖမ်းပြီးတော့ရုံးမှာတင်ပြီးတော့ဆက်တယ်ယူလာယူသလားလို့ဆိုတော့မယူဘယ်နဲ့ဆက်ရတယ်ဘူးသလားလို့ဆိုတော့ယူလည်းမယူဘူးဘူးလည်းမမို့အောင်တော့တယ်လည်းကောင်းတယ်နှလုံးလည်းကောင်းတယ်ဘာမှမဖြစ်ဘူး depression စိတ်ဓာတ်ကျဆင်းတာများဝင်သလားဒါလည်းမရှိအဲ့ဘာကြောင့်ပြစ်တယ်လဲလို့ဘေးတော့ကိုယ့်ရဲ့ကျောင်းနေပြီစာသင်ပါသင်ပဲကလေးတွေချင်းချင်းဘာကြောင့်ပြစ်တတ်တယ်လဲလို့ဘေးတော့သူပြောတဲ့စကားလုံးလေးကိုအင်္ဂလိပ်လိုပြောတာဘုန်းကြီးကကြိုက်လို့မှတ်တာသူရှင်းမှာတယ်လီဗီရှင်းဖွင့်တာတဲ့တင်းသူရုံးပေါ်နဲ့သူပြောတဲ့စကားလုံးကနိုင်ဝဲတခါတခါတဲ့တင်းမှာပေါင်းပါလာဘာပြောတယ်လဲလို့ဆိုတော့ crimeis a way to fail ဒါတော့ပြောတော့တပ်ပြပြီးတော့ရာဇောမို့လွန်ကျူးခြင်းပြီးတဲ့ဓမ္မမှာနာမည်ကြီးဖို့ရာအကောင်းဆုံးနည်းလမ်းတယ်ရာဇောမို့လွန်ကျူးခြင်းသည်ကဘာကျော်ဖို့ရန်အတွက်နည်းလမ်းတယ်ကဘာကျော်ခြင်းရပါတော့လူကအဲ့ဒါအမေရိကန်ကျောင်းသားတွေရဲ့ခေါင်းဟုတ်လို့ဖြစ်အဲ့တော့ဘုံပြောတော့တဲ့ဆိုတာကဘာဝတိမေယူမလဲဘုန်းကြီးတို့ပြန်တယ်เนาะ Science and Technology ဒီကဘုံပြောသွားပြီးတော့ character ကိုချင်းတရား Mental ဒီစိတ်ဓာတ်မေတ္တာကရုဏာဆိုတဲ့စိတ်ဓာတ်မျိုးပညာအကြောင်းကျိုးအကောင်းဆုံးအမှန်မှန်ကိုသိတဲ့ပညာအဲ့ဒါမျိုးတွေကခေါင်းပါခေါင်းပါပြီးတော့သိမှလေးဤပညာတွေကတိုးတက်သွားရင်အဲဒီလိုလူမျိုးတဲ့တိုင်းပြည်ကိုတစ်ဖက်သားချင်းကွန်ပျူတာတိုးတက်တယ်လို့ဘုန်းကြီးတော်မဆုံးခါအဲဒါကြောင့်လုံးလေးကြီးတဲ့ဘုန်းကြီးတော်ပြည်တိုင်းပညာရေးစနစ်နော် Moral Education ပေါ့ကိုချင်းတရားနဲ့ဆိုင်သောပညာရေး Religious Education ပေါ့ဘာသာရေးနဲ့ဆိုင်သောပညာရေးmental education ကိုစိတ်ဓာတ်နဲ့ဆိုင်သောပညာရေးအဲ့ဒါလေလောကောက်နေအဲ့ဒါကြောင့်လူသက်လို့ကဘာကျော်တဲ့ကိစ္စကဘယ်လိုလဲအကောင်းကျော်တာလားမကောင်းကျော်တာမကောင်းတဲ့ဘက်ကျော်ချတာကိုသူတို့အင်္ဂလိပ်စာကပြောတယ် notorious လို့ပြောနာမည်ကောင်းကျော်ချတာကိုမှကောင်းမှုတွေနဲ့ကျော်ချမှဘာခေါ်လဲ famous လို့ခေါ်အဲ့ဒါအဲ့ဒီကောင်က notorious နဲ့ famous အက
ောင်းကျော်ကြမ်းခြင်းနဲ့မကောင်းကျော်ကြမ်းခြင်းဒီနှစ်ခုကိုခွဲနှံမလဲရင်တော့အဲ့ဒါကြောင့်ဘုန်းကြီးတော်ပြိဿကြီးမကောင်းမှုကိုကောင်းမှုလုပ်တာကောင်းမှုကိုမကောင်းမှုလုပ်တာကောင်းမှုကိုကောင်းမှမသိတာနဲ့မကောင်းမှုကိုမကောင်းမှမသိတာအဲ့ဒီပုဂ္ဂိုလ်ရဲ့ဘဝဘုရားသာတိရဲ့ရှုထောင့်မှာပြောရင်လူစည်ရင်မတို့ဘုံဝင်ပါပါပုံဉာဏ်မနတိသာနာတိတိမနုသောမနုသောမနုသောဆိုတာအပါပါပုံဉာဏ်ပါပါနဲ့ပုံဉာဏ်ဒီနှမျိုးကိုမနတိသာနာတိတိတိတတ်တဲ့ဆိုတဲ့အတွက်ကြောင့်မနုသောမနုသောခေါ်ရမယ်ပါပါနဲ့ပုံဉာဏ်ဒီနှမျိုးသိမှမနုသောခေါ်မယ်ပြိတ္တရဲ့ဘာနဲ့ဘာသိရမယ်ပါပါပေါ်ရအားလုံးပြောပါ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 ဆိုတာမကောင်းဘူးဤဘောပေါ်ရဆိုတာကောင်းမှုဘုတ်မကောင်းမှုနဲ့ကောင်းမှုကိုသိတဲ့အသိရှိတဲ့တတ္တဝါကိုလူခေါ်တာပဲလေးဘက်ထောက်ပြီးတော့မိတ္တမကောင်းနဲ့သွားနေတဲ့ကောင်းနဲ့မိကြည့်ပါလေဧကောင်းတိပါပါသိလားမပြောဘူးမသိဘူးပေါ်ရကသိလားမသိဘူးသာဝတိကဟာ yes i know very well ပြောပါအိဘောကသိတယ်ကာနဂောမိဝဲဘောကသိတယ်ခွေးလေးတွေကြောင်လေးတွေပြီးဘယ်နှချက်သိသာမဲအိမဲကာနဂောခံစားမဲဘယ်လိုမျိုးသိအဲ့ဒီသုံးခုကိုတိခေါ်တယ်မှတ်တာသုံးခုကအဲ့ဒီသုံးခုလောက်ပဲလက်ခံတဲ့အကောင်ကိုတိရစ္ဆာန်လို့ခေါ်တာအဲ့ဒါကြောင့်လူတွေရဲ့စိတ်ဟာတနည်းတစ်ခြားတိုးတက်သလားချက်ဆက်သလားလို့မေးရင်ဘုန်းကြီးတို့ပြောတာကတော့ဖြစ်တတ်လိမ့်မယ်။ကဘာကြီးရဲ့အနေထားကလူပြိဿစိတ်ကိုဖြည်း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 ထွားနေတာ။အဲ့ဒီကဘာမှမပါဘူးအရေးကြီးတယ်။အဲ့ဒါကြောင့်ဘုန်းကြီးတို့လာပြီးတော့ပြောပြတာတဲ့သူကြီးတခြားတိပဲဘာမှဘုန်းကြီးတို့ကြီးကြီးကြီးမရွယ်ပါဘူး။လူအစင်တန်တက်တော့အောင်လို့ရရှိတာတဲ့စိတ်တန်းကိုချက်မသွားအောင်ထိန်းထားနိုင်အောင်လို့ဘုရားတိဓမ္မကထာကိုပြောဘာဘာပုံဉာဏ်မနတိသာနာတိတိမနုသောဘာဘာပုံဉာဏ်မကောင်းမှုနဲ့ကောင်းမှုဒီနှမျိုးကမနတိသာနာတိသိတတ်တဲ့ဆိုတဲ့ဒီသတ္တဝါမျိုးကိုမတန်သောမနုသောဆိုတဲ့လူသားခေါ်ရတဲ့ရလောက်တတဘောကောင်းစွာသက်သွေမှတ်တတ်ပါပေကောင်းသတည်ပညာဆိုတာပြိတ္တရဲ့အဲ့လိုအပြည့်ပြုတ်တော့အဲ့ဒါဘယ်ကဘုန်းကြီးတို့ကြားကြတာကသီလကိုပြောနေတယ်သီလဆိုတာဘာလဲမကောင်းမှုကိုမပြုတ်နဲ့ဇလုံးနဲ့တာအဲ့ဒါလေမပြုံးနဲ့ဆိုတဲ့နာမမှာနောက်တလုံးတိုးနဲ့မကောင်းသောစကားမပြောနဲ့ဒါလေးပါတဲ့။ Not to do any evil, not to speak any evil. မကောင်းမှုကိုမပြုခြင်းမကောင်းသောစကားကိုမပြောခြင်းအဲ့ဒါစိတ်ကံနဲ့အဲ့ဒီစိတ်ကံကိုလည်းနာမည်ဒီဘောကိုဒီလက်ပြည့်စုံနဲ့ခေါ်တာဒီလားဆိုတာအဲ့ဒါပါပဲကိုချင်းတရားဆိုတာအဲ့ဒါကိုနဲ့နှုတ်နဲ့တထက်တဲ့နေအောင်ကျင့်သုံးရတဲ့စိတ်ကံမှန်မှန်ပြဟာကိုချင်းတရားအဲ့ဒါကိုဒီလားဒီလိုပညာပညာကိုခေါင်းထဲကကြွားကြတယ် basic education အခြေခံပညာမှာဘာလဲဘာသိရပါလဲမကောင်းမှုရဲ့ကောင်းမှုရဲ့ကြောက်ပါရဲ့ပါမကောင်းမှုကဒုက္ခပေးနေတယ်လို့သိ။ကောင်းမှုပြုရင်ကောင်းကျိုးပေးနေတယ်လို့သိ။အဲဒါလို့သိရင်ကိုပဲသူကဒါပညာတော့ဟုတ်လား။အဲတော့အကြောင်းရဲ့အကျိုးရဲ့ကောင်းရဲ့ဆိုးရဲ့မရဲ့ပါရဲ့စနစ်တကျဒီလောက်သိတာ။အဲဆိုအလယ်ချင်းတော့ရောက်တာ။အရှိတရားသိပြီပဲ။အမှန်တရားသိပြီ။ဟောပရမတ္ထတရားနဲ့သစ္စာတရား။ဒါဆိုရင်တော့ဟဲ့ရဲ့ education ပေါ့။စင်ပြင်းပညာဖြစ်သွား
အဲ့တော့ဘုရားရဲ့နေပယ်မှာဘုရားပရိသတ်ရဲ့ဘုရားစာပေရဲ့နေမြေမှာသိစရာနော်တိတ်ကတော့မကောင်းမှုကိုဒုက္ခပေးလိမ့်မယ်လို့သိတာပါကောင်းမှုကတော့ကောင်းကျိုးပေးလိမ့်မယ်လို့သိတာပါဒါတွေကလောကကြီးဘာတွေဖြစ်တယ်လဲဒုက္ခတွေဖြစ်တယ်လားဒုက္ခတွေဖြစ်တယ်လားဖြစ်ချင်တာဖြစ်အကြောင်းရှိတယ်ဘာရှိလဲအဲဒီလိုအကြောင်းဆိုတာရဲ့အကျိုးဆိုတာအကောင်းဆိုတာရဲ့အဆိုးဆိုတာအဲ့ဒါလေးတွေကိုဆက်ဆက်ပြီးသိတတ်ရင်ဒါကလည်းနံပညာလောက်ရနည်းနည်းဆင်းမြင်လိုက်မယ်ဆိုလို့ရှိရင်အရှိတရားရောဘာတရားရှိတရားပါဗျာပါဠိစာပေမှာပရမတ္ထခေါ်မယ်ခေါ်ကြည့်ပါပရမတ္ထတရားမန္တရားတဲ့နောက်တစ်ခုပြန်လိုက်ပါတရားမန္တရားပါဗျာမန္တရားဆိုတာကသစ္စာပေါ့နော်ပါရမတ္ထတရားနဲ့သစ္စာတရားကိုသိတယ်အသိမြင့်သွားတယ်အဲ့တော့ကောင်းမှုမကောင်းမှုသိပြီအဲ့ဒီကောင်းမှုနဲ့မကောင်းမှုကနေပြီးတော့ကောင်းကျိုးမကောင်းကျိုးဖြစ်တာကိုအကြောင်းကျိုးဆက်ဆက်လို့သိပြီနာမည်ရာရှိတရားကိုလည်းသိမယ်အမှန်တရားကိုလည်းသိအဲ့ဒီအသည့်တွေကိုပါခေါ်တယ်လေပညာအဘလည်းပညာဆိုတဲ့နေရာမှာပတ်သောကလေးနဲ့ညရင်းချညာနဲ့စလုံးလေးနှလုံးတွဲတာခွဲကြည့်လိုက်ပကတစ်လုံးညာကတစ်လုံးတွဲထားတာကိုခွဲကြည့်လိုက်ပကဘာဒီပဲရလဲလို့ဆိုရင်အသေးစိတ်လို့ဒီပါသောကလေးကဗာဒိပဲပြောညာကသိရမယ်နှစ်ခုရဲ့ဒီပဲပေါင်းဆက်တော့အသေးစိတ်သိရမယ်လုံးလုံးထွေးထွေးမသိရဘယ်လိုသိရလဲအသေးစိတ်သိရဟောဒီပါဘုန်းကြီးခိုင်ထားတဲ့ပန်းခွက်တဲ့ဗာဒိရှိအလုံးထွေးသိရသေးသေးမသေးသေးလူအဲ့ဒါကြောင့်ပညာသင်အောင်ယေဆိုတာအထက်တန်းရောက်ကအကြောင်းသားလေးတွေသွားပြကြည့်ပါလားတက်ခွဲခွဲနဲ့ထည့်လိုက်တော့သူတို့ပြောပါအဲ့ဒါယေမဟုတ်ဘူးဆရာတော်ကဟိုက်ဒရိုဂျင်နဲ့အောက်ဆီဂျင်ဓာတ်နှစ်မျိုးပေါင်းတာက H2O လို့ပြောကျောင်းသားလေးတွေကဗာဒတ်ဗာဒတ်ပေါင်းဟိုက်ဒရိုဂျင်နဲ့အောက်ဆီဂျင်နှစ်ခုဟိုက်ဒရိုဂျင်ကြီးပေါင်းတော့ရေရအဲဒီရေတွေကဓာတ်နှစ်မျိုးကိုပြန်ခွဲလိုက်ရင်ဘာဖြစ်လဲရေပြောက်ဘာပြောက်လဲဟိုက်ဒရိုဂျင်ကတစ်ပုံအောက်ဆီဂျင်ကတစ်ပုံဟိုက်ဒရိုဂျင်ကနှစ်ပုံဖြစ်မယ်အောက်ဆီဂျင်ကတစ်ပုံဖြစ်မယ်ခွဲတော့လိုက်ရင်ဘာပြောက်အဲ့ဒါပဲရေပြောက်ဖို့လိုနေတာငါဆိုရပါလေခွဲကြည့်လေအဲ့ဒါရင်းကြည့်တာဒါပညာငါမပြောတော့သေလွန်ဒုက္ခများတယ်နော်ညဇာဘုရားကိုသွားပြကြည့်ညဇာဘုရားရေဒီခွဲတဲမှာဘာတွေလဲလို့ဆိုတော့ညဇာဘုရားကတော့ပြောလိုက်တော့ဟောဒီမှာလုံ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 နဲ့ဖြစ်နေတယ်ဒါဝါယောဒအရေးတွေတဲ့အဲ့ဒါအာဘောခေါ်တယ်ကွာကန်ကြည့်လိုက်တော့အင်းအင်းလေးတွေ့စေတကြီးမယမနာကန္တာအေးရာပြောက်ပြီးတော့နွေးသွားမယ်ပူရင်းနဲ့အင်းရှင်တေသောတာအဲ့ဒီရေခွေးကြီးကိုရေခဲသိတာတွေကဒီပရိဇာတဲ့ထက်တဏှာယူလောက်ကြတော့ပြန်ထုတ်ကြည့်တော့ရေတွေကဘာဖြစ်လဲ၆ခဲလို့ဘာမကောင်းဘူးလားမာကျောတဲ့ပထဝီဓာတ်ဟာဒီထဲမှာရှိတယ်ပဒဝီအဘောတေသောဝါယောလို့ညာဗုဒ္ဓကဗေနဒတ်ခွဲသိမ့်ပါဆရာကဓာတ်ပဲနှစ်ပါးခွဲ။ဩသိမ့်ပါဆရာကဓာတ်နှစ်ပါးပဲခွဲတယ်။ဘုရားပြလိုက်တော့မြတ်စွာဘုရားကဓာတ်ပဲနှစ်ပါးခွဲ။အဲ့ဒါပါပဲ။ထွက်လေဝေလေဆိုတဲ့နေရာမှာဝေလေထင်ရှားယုတ်တရား၄ပါးခွဲအောင်ကြည့်လို့ဥပဒနာဆိုရင်လည်းလို့ဟော။ထွက်လေထင်ရှားယုတ်တရား၄ပါးခွဲအောင်ကြည့်ထွက်လေဝင်လေနဲ့နှာခေါင်းနဲ့ထိတာထိတာပြေးတာ
ထေမုတ်ခင်ရှာယုတ်တရား၄ပါးကိုအောင်ကြည့်ဒီလိုလာတယ်အဲ့ဒါပါလေလေပညာလေဘာလဲအဲ့ဒီပညာမျိုးတတ်တော့ဘာပြောက်ငါပြောက်ဘာပြောက်လဲငါဆိုတာပြောက်တာနဲ့ငါဥစ္စာဆိုတဲ့စိတ်ဓာတ်ပါပြောက်သွားလိမ့်မယ်အဲ့ဒီကငြိမ်းချမ်းရေးကောင်းအောင်ရတာဘောဟုတ်လားအဲ့ဒါကြောင့်ပရိသတ်ကြီးကိုယ်ချင်းတရားနဲ့ပညာရေးဘာနဲ့ပါလူဘဝတစ်ခုလုံးမှာရည်ကြီးဆုံးကဒီနဲ့ချစ်ကိုယ်ချင်းတရားကောင်းရင်ဒီလိုသူတော်ကောင်းခေါ်တော့အချင်းကောင်းရင်သူတော်ကောင်းခေါ်တော့ပညာတတ်ပြီဆိုလို့ရှိရင်သူတော်ကောင်းတဲ့ကသူတော်တွေမကဘူးသူမြတ်ထင်သူ့ကိုဆက်ခေါ်လိုက်တယ်သူတော်သူမြတ်အရိယာဖြစ်တာကိုဧရာယဘိကဝေယံတော်မြတ်ကိုရှင်းသာလို့လောကသမိန်လူပြည်နာယလောကဓာတ်တစ်ခုလုံးမှာယရိတယောယံဧကဓမ္မတိအခြင်းဧကဓမ္မလူတို့အတွက်အများဆုံးတရားဆိုတာဧကယတိပြောကြဆုံးကြတဲ့ဧကဓမ္မသတိဧတန်တိဝေဇနံဧကဓမ္မဆိုတဲ့ဒီစလုံးရဲ့ဒီအမည်ဟာသီလပညာနဲ့သီလပညာဤနှစ်ပြာတို့ရဲ့အဓိဝါဒနာမြည်ပါပေဤလိုသတ္တလူသက်တို့ဆရာဘုရားရှင်ကိုရောင်မြတ်သည်ဘောဇာကရုဏာရှိရှုဟောပြတော်မူခဲ့ပါပေသတည်းပညာဘုရားပြိတ္တာနော်တစ်ဖက်သားဒီလိုပညာကြီးမရ
အဲ့ဒါဘုန်းကြီးရဲ့ဆရာဒီစကံပြောတဲ့ဥပမာလေးတစ်ခုရှိတယ်။အဲ့ဒါလည်းကိုဘုန်းကြီးတို့ပြည်သားပြောပြတာစဉ်းစားတယ်။အလောအလောကပဲလေကန်းကြီးတို့မြေဝကျောင်းတော်ဒေသတို့ခြံဝန်းဒေသဘိုးကောင်းတဲ့ဒေသနဲ့အလုံးဝေးတော်ဟူတောင်းပေါ်ဗမာပြည်မြောက်ပြားခါကဘူရာစီတို့လိုပေါ်လေရေခဲတော်ကြီးဒီဘက်သုံးမြေမြင့်လိုနေရာမျိုးတွေပေါ့အဲ့တော့တောင်တန်းဒေသကလူတွေဘာလဲလို့ဆိုတော့ပြောချင်တာကအုံသင်းကိုကြားကိုမကြားဘူးတဲ့လူတွေအရာဝတီတိုင်းကလူတွေမြေဝကျောင်းဘာကလူတွေကျိတ်တို့ကလူတွေမော်မေကလူတွေကအဲ့ဒီတော်တွေတောင်တွေတက်တော်သူစီကအလားကြောက်စင်းလေးတွေကြောင်းမီလေးတွေကိုယူမယ်ဒီကနေ့အုံသင်းတွေနဲ့လဲမယ်ပေါ့ဟိုကောင်တွေကမေးတယ်တော်တဲ့တောင်တွေအဲ့ဒီတော်ဘောဒေသကလူတွေကဒါပါသေးတယ်အုံသည်ဟာဘယ်လိုလုပ်စမ်းလဲအထဲမှာတိတ်ပြီးတော့နတ်တုတ်တာတော့ကောင်းတယ်အရင်ကရှိတယ်အဲ့ဒါကြောင့်မလို့ဘင်းတို့ကြောင့်စိတ်ကြောင့်ဒီရှိပေးလဲရောက်အုံသည်နဲ့လဲဆိုတော့ထားပြတယ်ဘုလိုတွေကအုံသည်စားနတ်တုတ်တာတော့ကောင်းတယ်ဆိုတော့စားကြည့်တယ်ဘယ်အစားစားအုံသည်အလုံးနဲ့ကမ်းပြီးတော့ဟိုကဖတ်တယ်ဇန်နကိုက်ရှင်းကိုက်တယ်လို့ခိုက်ဖန်လေးဆွဲဖန်လေးရှင်းရှင်းလေးဆွဲကတပတ်ပြီးတပတ်တွတ်တွတ်လောဝါဝါကြီးတဲ့ဖန်တွတ်တွတ်တဲ့ရှာလေးကိုထုံးနေပြီးတော့ထွေးပြေးထွေးပြေးတော့အဲ့ဒီလူပါရင်စားနေတာအုံးဆန်ဗတ်ဒီစားနေတာအုံးဒီအနှစ်နဲ့သူအဝေးကြီးပဲရှိသေးတယ်သူကြိုက်နေတာအုံးဒီအရသာသိရှိတယ်ဆိုတော့စားကြည့်တာအုံးဆန်ဗတ်ကဘာ哦တော့ကကြီးမှာဘုန်းကြီးပြိတ္တရဲ့ပြီးစရာတွေညာကြီးအဲ့တော့ဥဒ္ဓပါတိလေးကြိုက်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 ပြီးတော့နောက်ဆုံးကြတဲ့အထဲမှာပါတွေ့အုံးသီးဆန်ကြီးပါမာကြီးလုံးကြီးတွေ့အောင်မလားအဲ့ဒီပါမာလုံးကြီးကိုကြိုက်ကြည့်တယ်ကြိုက်လို့ရသေးလားရပါဗျာမင်းတို့ပေးတဲ့အုံးသီးကအရသာရှိတယ်ဆိုလို့စားတယ်အခွန်စားတော့လည်းပဲအရသာမရှိဘူးအထဲရောက်တော့အစီကြီးတွေးလိုက်တော့ငါဝါကြည့်တယ်အစီကလည်းကြီးသေးတယ်ဝါလို့လည်းမရဘူးဘာမှအရသာမရှိတဲ့အုံးသီးအစီကြီးတယ်ဆိုပြီးတော့လှုပ်ပြင်းအုံးသီးဘုတကယ်စားရမယ့်နေရာလေးရောက်ရောက်ဘာပြောတော့အစီကြီးတယ်အဲ့ဒီအစီကိုခွာမှအထဲမှာပါတွေ့ခွဲမှခွာမှအထဲမှာနှစ်တွေ့မှာမဟုတ်လားအနေနဲ့ရောင်းတော်မှာစီကြီးလို့လွန်ပြည့်အဲ့တော့ဘုလည်းပဲဘယ်လိုပြည့်တော့အစီကြီးတယ်ဆိုလွန်ပြည့်တာလေလွန်ပြည့်တော့ဟာအစီတဲ့နေရှိတယ်လို့သိတဲ့ကောင်းလေးကကောက်ကောက်စားသွားပြီဒီကတော့အဖတ်ပဲဝါနေရတာဒီလိုပဲပြည့်နေတယ်ဟုတ်လားဘာ project တွေလုပ်လဲလုပ်လဲဘာစီမံကိန်းတွေလုပ်လဲလုပ်လဲကိုယ်အဖတ်ကလေးအခောက်ကလေးပဲစားတယ်စီကြီးတယ်ဆိုကိုကလို့ပြတော့တဲ့ကနေ့ကိုဘယ်ကောင်နေစားပါအဲ့ဒါပဲဘယ်သူနေစားသွားလဲဆိုတာသိလိုက်ကြပညာသိကြီးတယ်เนาะပညာတွေဘလောက်ပဲတတ်တဲ့ရဟန်းမှာကျင့်ပြည့်ရင်ဘာပြည့်လဲအောက်ရှင်ပြည့်အကျင့်တွေဘလောက်ပဲကောင်းပါပညာမဲ့တော့ဘာလဲတူလဲဉာဏ်စိတ်ကလမ်းသွားတယ်လို့ဖြစ်လိုက်ဟုတ်လားအဲ့ဒါအာလောဘာနဲ့ဗာပြည့်စုံမှလည်းသီလဆိုတဲ့ခြင်းတရားပညာဆိုတဲ့မျက်လုံးရှိမှလောကဓမ္မနဌာနမှာဖွံ့ဖြိုးတိုးတက်ကြပါအာလောယီမန်းနဲ့ပန်းတယ်ဆိုတာဒီတစ်ခုနဲ့တည့်ရအဲ့ဒါကိုမြတ်စွာဘုရားကိုရောမြတ်ကသီလပညာနာမေတ္တာပိကဝေဒီဝဇနာလောကသမယတိတံအခမက္ခယတိယဟတုလောကမှာအမြတ်ဆုံးတရားအမြတ်ဆုံးတရားဆုံးတော်လူတွေကပြောကြဆိုကြတယ်လူတို့ရဲ့အမြတ်ဆုံးဥစ္စာဆိုတဲ့ဒီနယ်ကသီလပညာဤနှပြပါပဲလို့သတ္တနတ်လူဆရာဘုရားရှင်ခေါ်တော်မြတ်ကအဝါစာကရုဏာရှိသူဟောပြတော်မူခဲ့ပါပဲသတည်အဲဒီလူလောကရဲ့အမြတ်ဆုံးတရားသီလနဲ့ပညာဆိုတဲ့ဒီဝေဒနာသီလနဲ့ပညာဒီလူဘဝရဲ့အမြတ်ဆုံးဥစ္စာဆိုတဲ့ဒီဝေဒနာကိုမြတ်စွာဘုရားကကောသလ
ခရီးဒေသစာလီလက်လဲသွားရင်သွားရင်နဲ့မြို့တစ်မြို့ကိုရောက်ပါတယ်အဲ့ဒီမြို့နာမည်ကိုမှတ်လိုက်ကြဩကတ္ထမြို့တဲ့အားလုံးပြောမြို့နာမည်ကဩကတ္ထအကြံကြောင်းပါနော်တဲ့တွေကလူကြီးအဲ့ဒီမြို့သွားနေကြအကုန်လုံးဩကတ္ထတွေကြီးဖြစ်ကုန်ဩကတ္ထမြို့ဘွားဩကတ္ထမြို့သားအဝရမြို့ကဂေါသရမင်းကြီးရဲ့နေမြေတဲကအစောပြားကမြို့လေးတစ်မြို့မင်းတရားအယောင်ပေါက်ကနေတော့အဲ့ဒီမြို့ကိုပုံနာကြီးတရားကိုပိုင်စားပေးတာပုံနာကြီးနာမည်ကသောနာဒန္တအလုံးပြောကြည့်ပါဩကတမြို့သားကြီးဘယ်သူလဲလဲအဲ့တော့မြို့ဥဒ္ဓမြို့ကဥချုပ်ရေးဆရာဝန်တန်းတွေကြီးရာကြီးရာတွေကိုဥချုပ်တဲ့ကြီးရာဥချုပ်တဲ့ပုဂ္ဂိုလ်တွေအဲ့ဒါတွေကအကုန်လုံးစုလိုက်တော့ပုံနာဥစုကတမျိုးလုံးတည်းလုံးဥချုပ်တဲ့ဥချုပ်ရေးဘက်ကလူပေါင်း900အဲ့ဒါကြောင့်သောဏဒန္တနဲ့တကွာပုံနာ900မြတ်စွာဘုရားတို့မြို့ရောက်ပြီလို့သတင်းကြားတယ်ဩကတမြို့ကိုပိုင်စားကြတော့မြို့ကခွန်တို့ဒီကောက်ကောက်ပြီးတော့ဘယင်ကောဆယ်ဘုံတဘုံလည်းပဲဘယင်ကတောင်းနေတဲ့ခါတောင်းမယ်ဘယင်မှာဗန္ဒာကြီးအကြိုက်တည်းမရှိရင်ပေါ့ဘယင်မှာအကြိုက်တည်းသိဖြစ်လာရင်လည်းပဲဆယ်ဘုံသုံးဘုံတောင်းနေလည်းတောင်းမယ်ဆယ်ဘုံလေးဘုံတောင်းနေလည်းတောင်းမယ်တဝက်လည်းတောင်းနေတောင်းချန်နေတဲ့အကုန်လေးကိုမြို့သားကြီးကသူနဲ့တကွသူလည်းအောင်ကအုပ်ချုပ်တဲ့ပုံနာတွေရွာအုပ်တွေနဲ့တွဲဝဝေးချမ်းပြီးတော့ဒီလိုစားရတာအဲ့ဒါပါဠိစာပေမှာမြို့သားကိုခေါ်တာနဂရဘောဇကယောဘာလဲမြို့သားနော်ဘာသာရွာကိုအပိုင်စားရတဲ့ပုဂ္ဂိုလ်ကြတော့ကာမဘောဇကဒီလိုခေါ်တယ်ခေါ်ကြည့်ပါဦးမိဒကမှာလာတဲ့ရှေးဟောင်းစကားတွေနော်တော်ခက်ပြီတော့မရှိသေးတဲ့မြို့ပိုင်စားရတဲ့ပုဂ္ဂိုလ်ကပါဠိလိုကနဂရဘောဇကဗမာလိုဘာပြောမလဲမြို့သားဘာပြောမလဲအဲဒီစကားခက်တော်မီသေးတဲ့ဒီကနေ့ထိမြို့သားလို့ခေါ်ရင်ရတယ်မရဘူးလားစားတယ်လေတမျိုးလုံးကောင်းစားတာဟုတ်လားမြို့သားကြီးဟုတ်လားရမစားတော့ပါကောင်းလဲရွာစားမစိမ့်ပြတာမဟုတ်ဘူးနော်ရွာလို့ရှိတာကောင်းစားတော့ပါတယ်ရွာစားတမျိုးနဲ့လုံးကောင်းစားတော့ပါဖြစ်တယ်မျိုးစားဒါပေမဲ့ဘုန်းကြီးတော်စာပေမှာကခရင်စားတို့တန်းစားတို့ကမပါဘူးညာနော်မပါဘူးမျိုးစားတော့ရှိတယ်ရွာစားတော့ရှိတယ်အဲ့ဒီမျိုးစားကြီးသန္တာတန်နဲ့ပုံနာတဥ္ဓိဘုရားစီရောက်လာလက်ဥ္ဓိရှိကိုကတော့အဲလက်ဥ္ဓိကိုကတော့မဟုတ်ဘူးရှင်မကုန်းကလက်ဥ္ဓိပြီးတော့နှုတ်ဆက်ဟေစီကောဘောဂရမကမဏိယကိစီယပဏိယညဇာဘုရားဒီကောင်းလားဂျမ်းမရဲ့လားလက်ကရေးမပင်မပန်းဆွမ်းဘုံသောစင်ပြေရဲ့လားလူကြီးလူသားတို့ရဲ့ဒေါင်းကနှုတ်ဆက်စကားပြောစင်ပြေတယ်ကွာခကြီးလည်းမပန်းဘူးစပါလည်းစင်ပြေတယ်နေလည်းကောင်းပါဩကတမြို့ရောက်လာတော့တပည့်တော်ရဲ့နေမည်ဖေးရတပည့်တော်ပင်စားရတဲ့မြို့အဲဒါကြောင့်လာရောက်ပြီးတော့ရှင်မြတ်ခရီးကျော်ဆုံးနှုတ်ဆက်တာပါရှင်မကုန်းပရိသတ်ရဲ့လက်ကလေးတော့ရှိတယ်ညသောဘုရားကသိတယ်ဘာကြောင့်ရှင်မကုန်းတယ်လဲဆိုတော့ဘုရားကသိတာသိတာကဒီပုံနာတွေမှန်တက်နေတယ်ဘာဖြစ်လဲမှန်တက်နေပါဗျာမာနသူတို့ရဲ့မာနကဗာမာနလဲဆိုတော့စလုံးတိုင်းပြောမယ်ဇာတိမာနပြောပါမှန်တက်နေပါဗျာဇာတိဆိုတဲ့စလုံးကိုဇက်လို့ပါတော့ပြန်တခြားစလုံးမရှိမာနအဲ့ဒီအမျိုးဇက်ကိုအကြောင်းပြုပြီးတော့မှန်တက်လောကမှာရှိတဲ့များအမျိုးတွေထဲမှာတို့မျိုးကအမျက်ဆုံးအဲဒါကြောင့်အမျက်ဆုံး
ယ်ကြီးပဲနပါတပါဥဟိန္ဒူကျမ်းများကဆိုတဲ့အစောရအမျိုးကြီး၄ပါးယမနမျိုးရယ်ခတ္တိယမျိုးရယ်ဝိသမျိုးရယ်သုဒ္ဓမျိုးရယ်ဘယ်လိုမျိုး၄ပါးပါဗျာယမနနော်ဘာမာတော့ဘာသာပြန်တော့ပုံနာအဲ့တော့တို့ရဲ့ပုံသားတွေရဲ့ယမနလူမျိုးတွေရဲ့အယူအဆဟောဒီကမ္ဘာလောကကိုမြန်မာဖန်ဆင်းတာပြောမြန်မာဖန်ဆင်းဘုသူဖန်ဆင်းလားမြန်မာဖန်ဆင်းဒါကဟိန္ဒူရဲ့အစမှာနော်ကမ္ဘာလောကကိုမြန်မာဖန်ဆင်းခရိယာတွေကတော့ဘာပြောမလဲဆိုတော့ဘောဖန်ဆင်းတယ်အစ္စလာမ်တွေကတော့ဘာပြောမလဲဆိုတော့အလ္လာဟ်ရှင်မြတ်ဖန်ဆင်းတော်မူတယ်ဒီလိုလားဟောယူရီကလည်းပြောတယ်သူတို့နဲ့သူတို့ဘုရားရှိတယ်လေယေဟောဝါဆိုတာယေဟောဝါဘုရားဖန်ဆင်းတယ်သူတို့ပြောတာအဲ့တော့ဖန်ဆင်းတဲ့ဘုရားကဘယ်နှယောက်ဖြစ်ပါယမယေဂေါဒယေအလာယေယေဟောဝါဘာသာကြီးလေးဖန်ဆင်းရှင်နဲ့ဒီကဘာဖြစ်တယ်လို့မယူဆဘူးဖန်ဆင်းရှင်ကိုလက်မခံတာကဗုဒ္ဓဆင်တစ်ခုပဲဘုရားဘာသာတစ်ခုပဲရှိတယ်ဘုရားရှင်တော်ရဲ့ပြီးဓမ္မသဘောအရာကိုယ်ဘဝကိုကိုယ်ကိုယ်တိုင်ဖန်ဆင်းတယ်လို့ဒီလိုနားလည်တယ်။ပြောကိုယ်ဘဝကိုကိုယ်တိုင်ဖန်ဆင်းတယ်။အားလုံးမှာရှိနေတဲ့စေတနာသည်နော်ကိုယ်ဘဝရဲ့ဖန်ဆင်းခြင်းအဲ့ဒီစေတနာနဲ့တွဲပြီးတော့လောဘကလည်းဖန်ဆင်းလိုက်ရင်ရှရာယူရာသည်ကြီးဖြစ်လာ။အလောဘလည်းသာဖန်ဆင်းလိုက်ရင်ပြီးရာသည်ကြီးဖြစ်လာ။အကျံပြန်လေစေတနာနဲ့ဒေါသနဲ့တွဲလိုက်ပြီးဆိုလို့ရှိရင်ဘာဖြစ်လဲ။တပ်ပြတ်နေစက်ခါလေးကြီးပန်းတယ်။စေတနာအာလောဘအဒေါသမေတ္တာနဲ့သာတွဲလိုက်ရင်ဘာဖြစ်လဲ။တတ္တလောကကြီးစောင့်ရှောက်ကူညီတာတွေထွန်းကားလာသဘော။အာလောဘဒါနဟိတုအဒေါသသီလဟိတုအမောဟဘဝတာဟိတုမောဟနဲ့ပန်းစင်းတဲ့အခါကျတော့မောဟနဲ့စေတနာပေါင်းပြီးတော့လူဖြစ်လာရင်လူမဲ့နေကြည့်ပြည့်မောဟကိုပြောင်းရလားပရိသတ်ကြီးဘာပြောမလဲအမောဟဘာပြောမလဲအမောဟဆိုတာပညာပဲအဲဒါကစေတနာနဲ့ပညာနဲ့တွဲလိုက်လို့ရှိရင်လောကကြီးဘာတွေတော့မလဲပညာတတ်လူပေါင်းသူပေါင်းတွေပေါ်များလာဘုဒ္ဓဆင်းရဲ့ဒါခရီးတဲ့ဗန်စင်းရှင်ဆိုတာသူတရားချင်းရဲ့စေတနာသည်တရားချင်းရဲ့ဘဝကိုပဲဗန်စင်းတယ်လို့ဒီလိုနားလည်။တရားပင်ဘယ်လိုဗန်စင်းတယ်လဲဆိုရင်တရားစီပဲဘောပရိသတ်။ဘာလို့လဲ။ပိဋကပင်ဘယ်လိုဗန်စင်းလဲတင်းရဲ့ကောကိစ္စအာနာရှင်များကိစ္စဘာမှမရှိဘူးပိဋကစီပဲ။အဲ့တော့မျိုးစေ့ကလေးကဒီအပင်ကိုဗန်စင်းတာလေ။ဒါပေမဲ့မျိုးကမျိုးတိုင်းတော့မပေါ့ဘူးပရိသတ်ကြီးရေရှိမှရေရှိမှပေါ့တာမျိုးကိုဘာနဲ့ဘာနဲ့ပေါ့ရေရဲ့ရေရဲ့မျိုးကြီးသုံးခုပေါင်းတော့ဘာရအပင်ရအဲ့ဒါလိုပါပဲစေရဏဆိုတဲ့ကံရဲ့အဝိဇ္ဇာဆိုတဲ့ရေရဲ့တဏ္ဍဆိုတဲ့မြေကြီးအဝိဇ္ဇာတဏ္ဍစေတနာပြောပဲလို့အဝိဇ္ဇာကရေလောင်းတဏှာကနေဩဇာစေတနာကမျိုးစေအဲ့ဒီသုံးခုပေါင်းတော့ဗာပြည့်တဲ့ဘဝတစ်ခုဆိုတဲ့အပင်ပေါက်တာဘုရားဘာသာရဲ့ရှုထောင့်မှာဗန်စင်းရှင်မရှိဘူးနော်အဲ့တော့ယမကြီးကခန်းစင်းတော့ကဘာကြီးဖြစ်တယ်အဲ့တော့ကဘာဥပါဒီကဘာကြီးပေါ်မှာနေတဲ့လူတွေကိုမြန်မာဖန်ဆင်းတယ်ဆိုတဲ့အယူဆဟိန္ဒူဘာသာဝင်ပုံနာတွေမှာဆွဲလန်းဆုံးပဲအဲ့တော့မြန်မာကြီးကလူတွေကိုဖန်ဆင်းတော့ရင်းနဲ့၄မျိုးဖန်ဆင်းတဲ့ပြိတ္တတစ်မျိုးကယမနမျိုးဘာမျိုးလဲယမနမျိုးပါယမနပြမုန်တော်မူခါတော်လိခန္ဓာယမနပုံနာတွေကပြမုန်တော်မြန်မာမင်းကြီးရဲ့မုခတော်ခံတွင်ကလိက္ခတာဘွားရတယ်ယမနဆိုတဲ့ပုံနာမျိုးတွေမြန်မာကြီးရဲ့ဗဇက်ကလိက္ခ
ဟုတ်တယ်ဟုတ်တယ်ဒါသူတို့ယူဆနောက်တစ်မျိုးခွာရရမြေကြီးအုပ်စိုးတဲ့မင်းမျိုးရေမြေပိုင်သားအစိုးရတဲ့မင်းတွေခန္ဒီယံဥရတောလိခန္ဒာခန္ဒီယံမင်းမျိုးတွေကြာဥရတောပြမကြီးရဲ့ယင်ဘကနေပြီးတော့မလိခန္ဒာပွားလာကြတာပြိသာရဲ့မင်းမျိုးတွေပြမကြီးပဲကပွားယင်ဘကပွားတယ်ဘယ်နှယောက်ရလဲဘုံနာတွေပဲကပွားဇမကြီးပါဇက်ကမင်းတွေမင်းတွေပဲကပွားဇမယင်ဘကတတိယကုန်းတွေဒီဘယ်အပွားရင်ကောင်းလဲဝိသနာဝိတ္တိကန္တာဝိသာတတိယတွေကုန်းတွေဒီရှင်ဝါယိလုံငန်းကိုအပိုင်စိတ်ထားတဲ့တတိယမြန်ကုန်းသောမြန်မာမင်းကြီးရဲ့နာဘိတော်ချက်ကနိခန္တာပွားရတာတတိယတွေဒီမြန်မာမင်းရဲ့ချက်ကပွားတယ်အဲ့ဒီမျိုးရပြီလေပရမမျိုးကဘာမျိုးလဲဗျာမဏမျိုးဒီမကြီးပဲကထုတ်လိုက်အဇဂဒုတိယဘာမျိုးလဲမင်းမျိုးဘယ်ဘွားဒီဘကတတိယဘာမျိုးရတတိယဇိဝရေးသမားကြီးဒီမကြီးပဲကပန်းစင်းရှေကပန်းစင်းအော်ဒီကျဲတော်ကစေရသားကြီးလူသမားကြီးရာပါချစ်တဲ့လူတွေစပါးဆိုင်တဲ့လူတွေဝတ်ထုတ်တန်းကုန်ထုတ်တန်းတဲ့လူတွေဆယ်ကန်းတဲ့လူတွေဆင်းရဲတာဘယ်ဘွားရင်ကောင်းတပြည့်ပြည့်တော့အောက်ရောက်သွားပြီပါဇက်ကနေရှင်ဘရှင်ဘကနေချက်ကဲဆင်းရဲတာလူသွားတယ်သမားပြောပင်နာဘောင်းဘုနေရကို၍ဒုဒ္ဒဇာလူတော်လက်ခန္ဓာဒုဒ္ဒဆင်းရဲတာတွေလူသမားတွေလည်းသမားတွေသူတော့ဒုက္ခကနေပြီးတော့မလေးခန္ဓာပွားရတာဆင်းရဲတွေပဲကပွားကြလေတော့ဒီကတော့ဒုက္ခကြီးပေါ်တယ်ဘုနေရာပွားလို့မရဘူးညာနော်မြန်မာမှာဥစ္စာမရှိဘူးအဲ့ဒါကြောင့်ဒုက္ခကြီးပို့တာဥစ္စာရှိတယ်အဲ့ဒီကထွက်လာမှာဒုက္ခကြီးရောက်မှာပေါ့ဘူးအဲ့ဒါပြိဿနားနဲ့လေးစမ်းဘာနာလဲကဘာဥကဟိန္ဒူဝါဒအရာဒုဒန်းဆိုင်ကိုဒီလိုခွဲဗဇာကပွားတဲ့လူတွေအများဆုံးဇာမနရေဘကပွားတဲ့ဒုတိယပါလေလဲမင်းနေချက်ကပွားတာပါလေလဲကောင်းတယ်ဒီတတိယဆင်းရဲလို့သမားကြတော့အောက်တန်းကိုကြာရတာဘယ်ရောက်ပါဒုကောင်ရောက်ပါလူကအဲ့လိုတန်းစားခွဲရမလားမေးစရာနော်အဲ့လိုတန်းစားခွဲပြီးတော့တို့အမျိုးမြတ်တဲ့ဗဇက်ကဘွားလို့အမျက်ဆုံးဆိုပြီးတော့ဘုရားကိုရှင်းမခုပဲတဲ့တိုင်နေကြတဲ့ပုံသားတွေဒီအဲ့တော့မြတ်စွာဘုရားကမေးတာပေါ်ဟိတ်အောင်နေနေခေါင်းတောင်းအောင်ရေးပြီးတော့ခွဲမဲမဲကြီးနဲ့အိမ်စင်ရှောက်လူခံစားဘုလိုဝိရှင်ကြီးဘကုန်းနဘယ်ဖောင်းပြီးတော့ဝတ်ထားတဲ့ယဟန်နေယဟန်နေအဲ့ဒီယဟန်မျိုးတွေဘယ်ကပွားမလဲကြောစမ်းလို့ဆိုတော့ပုံနာတွေကဘာပြောလဲအောက်မှာကိုရောတို့ယဟန်နေဘုန်းကြီးတွေမြမာကြီးရှင်ဗမိုးကပွားတာဘုန်းကြီးတို့ကဘယ်မှာနေရာရအောက်တန်းကြဆုံးအဲ့ဒါကြောင့်ပုံနာတဲ့ဘုရားအဲ့ဒီတွေကမတည့်ဘူးနော်ဂုတိလည်းတည့်ဖို့ဒါကြောင့်ဘုရားဘာသာအိန္ဒိယကခတ်စောစောပြောက်တာအဲဒီလိုအမျိုးအစားခွဲခြားတာလေနိုင်အောင်ရှင်းမပြင်းနိုင်လို့ဖြစ်တယ်လူသားစားဘယ်နှပါးရပြီလဲ၄ပါးလုံးနဲ့၄ခုံးကြီးနဲ့ထည့်အောင်ပါဘယ်နှပါးရဘုရားအနောက်ဆုံးတဲ့ဒကာကြီးတို့ခုံးကြီးလက်ကြတော့ခြံသားကပိုက်ဆံလေးကြီးနာတော့ခုံးကြီးပြောတော့မယ်ကရောကြပါစို့လို့သူပြောမှာပေါ့ဘုန်းနာခင်ဗျားတို့ပြိတာရှာမထားတယ်ဘုန်းကြီးကိုခြေရမ်းကထားဘုရားဟိန္ဒူကလားတွေကဘုန်းကြီးကပြေရရှင်ဘမိုးရအဖြစ်ပေါ်ပါအဲ့တော့မြတ်စွာဘုရားကပြောသေးတယ်ဒီကောင်လေးဘုန်းနာတွေ
မင်းတို့ပုံနာမကလေးတွေပုံတိလေးတွေနဲ့အိမ်ထောင်ပြုခြင်းလက်ထပ်ခြင်းမလုပ်ဘူးလားလုပ်ပါလေဗျာဟာအိမ်ထောင်နဲ့လက်ထပ်တဲ့ဆိုရင်ဒီပုံနာမလေးတွေကကိုယ်ဝန်မတည်ဘူးလားကိုယ်ဝန်တည်တယ်ကိုယ်ဆောင်တယ်ကိုယ်ဆောင်ရသားမဖောက်ဘူးလားဖွားတယ်ပြောမှမှပြောအဲ့ဒီသားဘယ်ကွာဘယ်လိုဘုရားမလေးဘိုင်ကြီးတယ်တော့ကလေးမင်းဖွားတယ်တော့ဘယ်ကွာဘုရားပြေးတာပြောဖို့တော့ခက်ပါ့ဦးမှာသူတို့ပြောတာကဘယ်ကွာတယ်ပြောတာဘုသူပါဇာကမြန်မာကြီးပါဇာကဖွားတယ်ပြောတယ်ခုတော့သေချာကြီးတော့မြန်မာပါဇာကဟုတ်သေးဟုတ်ပါဘူးဗျာအဲကောင်လေးမင်းတို့ကမြန်မာကြီးကိုစော်ကားနေတဲ့ကောင်လေးမြန်မာပါဇာမကောင်းတော့ဘူးကွာမင်းတို့ပြောပါမှာရသောဘုရားကပြတ်တွေ့တာပုံနာလေးတွေနော်အဲ့တော့လူသားသားခွဲခြားတဲ့စနစ်ကဒီလိုမမှန်ဘူးကွဘဇက်ကဘွားလို့ရေဘက်ကဘွားလို့မြတ်တယ်ဒီပါရီဓာရီပြောမနေနဲ့လူဘဝတစ်ခုလုံးမှာအမောအမြတ်လို့ရတာနှစ်ခုလည်းပဲရှိတယ်ဘယ်နှခုလဲအဲ့ဒါမှတ်ဣရောမသောဏဒန္ဒကိုဘုရားပြေးတယ်ဟေးသောဏဒန္ဒမင်းတို့ပြေဝနာလူမျိုးမှာအရေးချင်းဘယ်နှပါးလေးပြောသားမှာဟုတ်ဆိုတော့အရေးချင်း၅ပါးယမနာရိရဲ့အရေးချင်း၅ပါးပရိသတ်ကြီးရတိကတော့အမျိုးဇာမြတ်ရမယ်အမျိုးဇာဘာလဲလဲညောသာမြတ်ပုဂ္ဂိုလ်နားလည်ပြီးပြီတော့မြန်မာပါဇက်ကဖွားရင်မပြည့်တဲ့မြတ်နေကတော့ဥပရိယုတ်ချွားမယ်ယုတ်ချွားမယ်တောကတော့မပြည့်ရမလို့ဆိုဝေဒ၃ပုံကိုစောင့်ထားရမယ်မ၃ပုံဝေဒ၃ပုံပါဗျာပိဒက၃ပုံနဲ့စင်တယ်လို့လို့ပဲမစင်ဘူးရေပုံနာရိယယူဆရာဝေဒ၃ပုံဆိုတာကိုမြန်မာကြီးဟောတယ်လို့သူတို့ပြောတယ်ဣရုဝေဒယဇုဝေဒပါမဝေဒအဲ့ဒီဝေဒ၃ပုံကိုမြန်မာဟောတယ်လို့ပြောတယ်အဲ့တော့မရမေးတယ်ဒီအဲ့ဒီမြန်မာဟောတာကိုဘသူအနာကပြီးတော့နားနဲ့တိုက်ရိုက်ကြားလိုက်ရတယ်လေမြမဟောတာကိုကြားလိုက်ရတဲ့ပုဂ္ဂိုလ်တယောက်ကလေးရှိသလားမင်းတို့ဆရာတွေထဲမှာမရှိဘူးခင်ဗျာဆရာဆရာတွေမှာတော့မကြားဘူးရသေးတွေထဲမှာတော့မကြားဘူးဟာမြမဟောတာကိုကြားလိုက်ရသူလည်းတယောက်မှမရှိပဲနဲ့ဒါကိုမြမဟောလို့မင်းတို့ဘယ်လိုလုပ်လက်ခံကြလဲရှိရှိကမြန်မာမြန်မာတွေပြောပြောသွားလို့နောက်နောက်ကဆက်ပြီးတော့မှတ်ထားတာပါဗျာရင်ဘုသူလည်းမရှိရှားဘုသူလည်းမရှိပဲနဲ့ဒီဝေရသုံးပုံကိုမင်းတို့အမှန်လို့ရေအဲ့ဒါဘာနဲ့တူတယ်လဲလို့ဆိုတော့အကန်းနေတန်းသွားလို့ဖြစ်ပြီလူတစ်ထောင်လောက်လမ်းလျှောက်တယ်ရှင်းဆုံးကလူတစ်ယောက်မြက်ကဒုနိယလူသည်ပရမလူရဲ့ခါးကိုဆွဲတာအဲဒီခါးဆွဲတာလေဒုတိယလူကလည်းအကမ်းပါဒုတိယလူရဲ့ခါးကိုတတိယလူတယောက်ဆွဲတာအဲဒီတတိယလူလည်းအကမ်းပါအဲဒီလိုရကန်းနေကြီးတန်းတန်းပြီးတော့ခါးကိုဆွတ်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 ပြီးတော့တန်းနေလေတာလူဘောင်းဘလောက်လူဘောင်းတစ်ထောင်တယောက်မှပရိသတ်ကြီးမျက်စိမမြင်ကြဘူးဘာလေးကြီးတန်းတာအကန်းတန်းကြီးမနေဘူးအစဲဆက်လာခဲ့ကြတာအကန်းတွေကြီးပဲအကန်းကအကန်းအကန်းကအကန်းကိုဒီလိုနှိကုန်နှိကုန်ပြီးတော့လာလိုက်ကြခြေဆုံးကခေါင်းဆောင်လမ်းလျှောက်နေတဲ့လူကြီးကလည်းဘာလူကြီးလဲအဲဒီနောက်ကဒုက္ခကိုကန်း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 ပြီးတော့မိမိပြီးတော့လိုက်လိုက်နေတဲ့လူပေါင်းတော့က999ယောက်ပါကဘာလေးကြီးအကန်းကိုခေါင်းဆောင်ထားပြီးတော့နောက်ကအကန်းတွေခါဆွဲလိုက်နေကြမင်းတို့ရဲ့ဒီဗေဒသုံးပုံကိုမြန်မာဟောတယ်လို့ပြောတာအကန်တန်ကြီးလမ်းသွားနေတယ်လို့ပဲအဲဒီလိုလဲမြတ်စွာဘုရားကဗေဒသုံးပုံရဲ့အခြေမြင့်မရှိချောင်းကိုအဲဒီလိုလဲမြတ်စွာဘုရားကရှင်းပြ
ke bre da ye bi ga do mo ba go chi la do da wi di bi da ma bi da ga ba na myo yo ba ya bi da ga do mo mingala do asa li na ma pha la e wa me du da twi da ma la ba ne ga da ma o shin ma ga da ba i da da na i mingala do da su de de da na go me me ya je lo wa na da ma thi di ba ga ba do mya sa mya shin ko ra mya ya ta mu ga mya ma do da na ne da ye cha na la ya ba di mya a shin mya ga da ba i mingala do go ta bi do di ရသောဘုရားဓမ္မနားတဲ့ကိုယ်တိုင်ကြားရတာပါအရှင်အနန္ဒာမပြောဘူးလားဝိရသုံးပုံကိုအဲ့လိုနားတဲ့တည်းရဲ့ကြားရတဲ့လူဘယ်သူရှိတရားမရှိဘူးအဲ့ဒါကြောင့်ပရိဒါယကြားကိုယုံမြတ်နေဟုတ်ပြီဓမ္မမီးလို့အတိအကျဘာမှမလုပ်သင့်ရသောဘုရားသက်တော်အဲဝါလာ55ဝါကာလ55ဝါလုံးလုံးမဟုတ်တော့နော်20တဝါကစပြီးတော့နောက်ပိုင်းရသော်ဘုရားရဲ့ခံတော့မှာရှင်အနန္ဒသီထုတ်လျှော့မယမနာဒီဘုရားဟောမြတ်ကိုမှတ်သားဖို့တာဝန်ကိုသူယူခဲ့ရသော်ဘုရားဟောတိုင်းဟောတိုင်းကိုရှင်အနန္ဒဘုရားတော့ကလိုက်လိုက်လဲလဲပြီးတော့ဘုံလုံးမှတ်သားရသော်ဗျာပရိနိဗ္ဗာန်လည်းစံသွားရောရသေကျုပ်ဝိပါရတောင်းကြီးမှာတန်ခါ900စီဝေတော့ရှင်မကတ္တဝကိုရောင်ကြီးကရှင်အနန္ဒာကိုတာဝန်ပေးတာဟိုငန်းကြီးအနန္ဒာဘေးမြတ်စွာဘုရားချက်သာသနာမှာယဟန်ဖြစ်တာဘုရားဝါတော်နှစ်ဝါလောက်ကစပြီးတော့ယဟန်ဖြစ်ဒါပေမဲ့တန်ခါကတာဝန်ပေးတာကတော့20တဝါကျမှာဘုရားရဲ့အနန္ဒာလုံးကျွေးပြတာပေးတယ်အဲဒါကြောင့်ဘုရားဟောသမျှတရားကိုမင်းကြီးအနန္ဒာမနာကြဘူးတာတစ်ခုမှမရှိဘူးအဲဒါလေးကိုသံဃာ900စီဝေးမှာတင်ပြပြီးတော့လျှောက်ထားစမ်းပါဆိုတော့မှယန္တာကြီး900ကရှင်အနန္ဒာကြောင့်ဟိုရွတ်စုံလျှောက်လျှောက်နေတာဒီကအကုန်လုံးနားထောင်တော်မူကြအဲဒါကြောင့်သုတ်တန်လေးရဲ့အစမှာဘာပါလဲเอวาเมตุตาเบตุภิภิอะเดเวกะตะบี้ดออานันดาทีดีโลมัตตานาจาทาวาลีพะยันโลชอกกะพะละเอวาเมตุตาสะลองกะปิระตองโมเยไขมาจองโกเปียวเนาะเวระตองโมวะเอรโลไขมาเนสะกะโลมุดูเปียวนะเอราจองโมละเฉินนิเมชีเดเวระဒါပေမဲ့ဘုံသားတွေကတိယမပါဇက်ကလည်းပွားရမယ်အမျိုးသားမြတ်တယ်နှင်းကတော့ယုံလဲချောရမယ်သုံးကတော့ဝိရသုံးပုံလဲဆောင်ထားရမယ်လေးကြတော့သီလရှိရမယ်ငါးကြတော့ပညာတတ်ရအဲ့ဒီအရင်ငါးပါးရှိရင်ယမနပဲဖရာယမနရဲ့အရင်ဘယ်နှပါအဲ့တော့ဘုရားသာဘုရားကမေးတယ်ဟေးသောဏတန္တာမင်းငါးပါးနဲ့ဗြဟ္မဏလုပ်တယ်ပါအဲ့တော့သောဇကလည်းငါပြောထားပြီဗြဟ္မပါဇက်ကပွားတယ်လို့ဆိုသေးတယ်မင်းတို့တကယ်ပွားလာတာကဗြဟ္မပါဇက်မဟုတ်ဘူးမင်းတို့အမေဝါမတေကမင်းတို့ထွက်လာတာအဲ့ဒါကြောင့်အမျိုးသားကိုဖယ်လိုက်ဖယ်လိုက်အမျိုးသားမြတ်တာမမြတ်တာအရေးမကြီးဘူးလေးခုတည်းနဲ့မင်းတို့ဗြမဏလုံးစားရတယ်ဗျာအဲ့ဒါဆိုရင်ယုံကောင်းခြင်းရဲ့ဘေရသောဘုံဆောင်ခြင်းရဲ့သီလရှိခြင်းရဲ့ပညာရှိခြင်းရဲ့ဘယ်နှမျိုးလဲအဲ့ဒီလေးမျိုးတည်းနဲ့၄ခုသောအရင်ချင်းနဲ့ဗြမဏမဖြစ်နိုင်ဘူးလားဖြစ်နိုင်ကြပါဗျာကဲဘာလဲဒီလူတွေကတစ်ခုလောက်လျှော့လိုက်ဟိုသုံးခုတည်းနဲ့မင်းပြမနာမလုံးနိုင်ဘူးလားညဇာဘုရားဘာလျှော့ရင်ရုပ်ချောဖို့မချောဖို့ရင်ကြီးပါဘူးကွာရုပ်ချောခြင်းလဲချောအယုတ်ဆုံးခြင်းလဲဆိုဝိရတ္တမဲ့သီလရှိမဲ့ပညာရှိမဲ့ဆိုရင်ဒါဗြဟ္မင်းဘောကွာရပါလေဗျာ
ဘယ်နှခုရောက်သွားလဲအမျိုးဇက်လည်းအေးမကြီးဘူးပြီးတော့ယုံချောတာမချောတာလည်းအေးမကြီးဘူးဘယ်နှခုပဲကြာဝေဒသုံးပုံကိုဖယ်လိုက်ဆန်းกว่าတစ်ခုတည်းနဲ့ကိုမင်းတို့ဗြမဏမဖြစ်နိုင်ဘူးလားဆိုဖြစ်ပါတယ်ဗျာဘုန်းကြီးကသူတော်ကောင်းစိတ်ရှိတော့သူတို့ရဲ့အစင်အလာအပြည့်ယုံကြည်လက်ခံတဲ့ကိစ္စတွေကိုဘုရားကတစ်ခုချင်းတစ်ခုချင်းပေချပေချသွားလိုက်တာဘုန်းကြီးကလက်ခံဒါပေမဲ့သူ့နောက်မှာပါလာတဲ့ဘုန်းက900တယုံယုံနဲ့ထထပြီးတော့ကောက်ပဲ့ကြဆရာကြီးသောနာတန်တာဘောရမတ်နဲ့စစ်စကားမပြောပါနဲ့တော့လာပြန်ကြစို့ဟောက်ကောင်တွေဘာပြောလို့ပြန်ရမလဲဘောရမတ်ကတပည့်တော်တို့ရဲ့ရည်ချင်းတွေကိုဖြက်စီးဖြက်စီးပြစ်တာသူသုံးခုကုန်သွားပြီအဲ့ဒါကြောင့်ကြာရင်ပုံနှမ်းမျိုးပြက်စီးလိမ့်မယ်စစ်စကားမပြောနဲ့လာပြန်ရဆိုတော့ဘုန်းကြီးကပြန်ပြောကြတယ်ဟဲ့ကောင်တွေငါနဲ့ဘောရမတ်နဲ့ပြောနေတဲ့ကြားမှာမင်းတို့ဝင်မရှုပ်နဲ့တိတ်တိတ်နဲ့ရသော်ပြာကိုယ်တော်မြတ်ကလည်းသောတာတန်နာမင်းလူတွေမင်းနိုင်အောင်ထိန်းတာငါနောက်မှာယဟန်900ရှိတဲ့တပါးမဝင်ဝဆက်ခုနော်မင်းနောက်ကပုံနှံ900ဝင်ဝဆက်တဲ့ငြိမ်ငြိမ်နေကြဆိုတာငြိမ်သွားကြအဲတော့မှမြတ်စွာဘုရားကယမနာတို့ရဲ့ရည်ချင်းဟာသီလနဲ့ရှိမဲ့ပညာနဲ့တတ်မှာပြောပါပါတယ်လေသီလလည်းရှိမယ်ပြီးတော့ပညာလည်းတတ်မယ်အဲ့ဒီနှစ်ခုတည်းနဲ့မင်းတို့ပြမနာမလုံးနိုင်ဘူးလားလုံးနိုင်တာပေါ့ဗျာကောင်းပြီกว่าအဲ့ဒါဆိုရင်ဒီနှစ်ခုတည်းကတစ်ခုခုကိုလျှော့သီလဆိုတဲ့ကိုခြင်းတရားကိုဖဲပညာတတ်တဲ့တစ်မျိုးတည်းနဲ့ပုံနာဖြစ်မလားမဖြစ်နိုင်ဘူးဗျာပညာပဲတတ်ပြီးတော့ချစ်ပြနေရင်ငေါ့ပြင်ပုံနာဖြစ်နိုင်သလားမဖြစ်နိုင်ဘူးခင်ဗျာသီလနဲ့ပညာဤနှစ်ပြားကိုတော့ဘာမှတပည့်တော်မပယ်နိုင်တော့ဘူးလူလောကတစ်ခုလုံးလူသားတိုင်းမှာမရှိမဖြစ်တဲ့ရည်ချင်းဟာဒီနှစ်ပါးပဲခင်ဗျာဩဃဌမြို့မှာမြတ်စွာဘုရားနဲ့ဘယ်သူနဲ့ဆွေးနွေးရာကထွက်လာတာလဲသောနာတန်တန်းနဲ့ဘုရားတို့ဆွေလေးကံကထွက်လာတဲ့အချက်တစ်ခုနော်အမျိုးသားအရေးကြီးလားအရေးဘူးဘာဘာမျိုးတွေရှမ်းမျိုးတွေကရင်မျိုးတွေမွန်မျိုးတွေရခိုင်မျိုးတွေအမျိုးတွေစကားမပြောနဲ့ဘာပဲအရေးကြီးလဲအချက်ကောင်းဖို့နဲ့ပညာတတ်ဖို့အရေးကြီးဟုတ်တယ်မလားပါပါအဲ့ဒီရှမ်းတွေကရင်တွေကရင်တွေဗမာတွေမွန်တွေရခိုင်နေရုတ်ချောဘောမချောဘောယဉ်ကျေးဘူးဘာပဲယဉ်ကျေးပညာနဲ့သီလနဲ့ပညာဒီနဲ့ကြံပဲယဉ်ကျေးတယ်ဒီလိုမဟုတ်လားအဲ့တော့အရေးကြီးလုံးရမယ့်ကိစ္စကိုအရေးကြီးရှေ့တန်းမတင်မဲနဲ့အရေးကြီးမလုံးရမယ့်အမျိုးစကားလူမျိုးရေးစကားတွေဥပရိယုတ်ချောတာတွေမချောတာတွေနဲ့အဲ့ဒါလေးကိုရှေ့တန်းတင်းနေရင်တကယ်တန်ဖိုးရှိတဲ့အရာဝတ္ထုကနောက်တန်းရောက်သွားရင်ဒီတက်ပြင်းတဲ့ဒီလိုမျိုးမဖို့ပြုတ်ဘူးပြိတ္တ။ဟုတ်ပါဗျာ။အဲ့ဒါကြောင့်ကိုရင်းတရားနဲ့ဘာကိုရှေ့တန်းထား?ပညာ။ပညာနဲ့သီလ။သီလနဲ့ပညာ။ဟုတ်လား။အဲ့ဒီမှာမြတ်စွာဘုရားကယတ္ထသီလံတထပညာယတ္တပညာတထသီလံလူတယောက်ကအကျင့်ကောင်းနေဆိုရင်သူအကျင့်ကောင်းတဲ့ပုဂ္ဂိုလ်ဟာပညာတတ်ဖြစ်လာနိုင်တယ်။ယတ္တပညာတထသီလံအကျင့်ပုဂ္ဂိုလ်တယောက်ဟာပညာတတ်တယ်ဆိုရင်ပညာတတ်တဲ့ပုဂ္ဂိုလ်ဟာကျင့်လည်းကောင်းလာနိုင်တယ်။သီလရှိရင်ပညာလည်းရှိနိုင်တယ်။ပညာတတ်ရင်မဖြစ်လည်းအကျင့်လည်းကောင်းနိုင်တယ်။ရေသာရဲ့အကျင့်ပြည့်ရင်ပညာလည်းတက်ဖို့မလိုဘူးနော်ပညာမဲ့ရင်လည်းပဲအကျင့်ပြည့်တယ်နော်အဲ့ဒါကြောင့်ဒီနှစ်ခုကတော့ဖယ်ပြည့်လို့မရဘူးနိုင်ငံရဲ့လူမျိုးအားလုံးရဲ့အရင်အနည်းဟာဒီနှစ်ပါးပြောပါလဲပါရ
ဒီလနဲ့ပညာအားလုံးပြောပါလေဒီလနဲ့ပညာပါဘမလို့ပြောမယ်အကျင့်ဟိုကျင့်တရားကောင်းဖို့ရဲ့ပညာကြီးကောင်းဖို့ဟုတ်လားဟုတ်ပါဘူးဟိုကျင့်တရားကောင်းသောပညာကြီးသာနိုင်ငံမှာထွန်းကားရင်ဒီတိုင်းပြည်မဆင်းရဲဘူးပေါ့ခရစ်တန် is a poor means a capital ဆိုပြီးတော့အင်္ဂလိပ်စာရေးဆရာပြောတာရှိဆင်းရဲတဲ့နိုင်ငံရဲ့အရင်းနှီးဟာကိုကျင့်တရားနဲ့ပညာပါပဲတဲ့ဟုတ်လားအရာရာသီလဝတ္တပညာသီလရှိတဲ့ပုဂ္ဂိုလ်မှာပညာလည်းရှိတယ်ပညာဝတ္တသီလပညာတတ်တဲ့ပုဂ္ဂိုလ်မှာသီလလည်းရှိလာတယ်ပဲဟာဒိနာဟတ္တောဝတိညာဘက်မှာနေကြည့်ပြရင်ရေလောင်းပြီးတော့ပဲလဲနဲ့ပုတ်တယ်ညာဘက်မှာနေကြည့်ပြရင်လောင်းပဲလဲနဲ့ကိုယ်တော့မလက်စလုံးအညစ်အကြေးပြောင်းသွားတယ်တန်ရှင်းသွားတယ်ဟာဒိနဟတ္တတော်ဝတိပါဒိနပါဒံတော်ဝတိပါဒိနခြေတစ်ဖက်နဲ့ပါဒံခြေတစ်ဖက်ကိုတော်ဝတိဆင်းရဲသလိုပဲသီလပရိဒေါတာပညာသီလနဲ့ပညာကိုတောက်ပြောင်းအောင်လုပ်ရမယ်ပရိဒေါရဲ့ပညာကိုပါနဲ့မော့တဲ့ပညာရေးကိုကိုရင်တရားနဲ့တောက်ပြောင်းအောင်လုပ်ကိုယ်ရင်တရားကိုလည်းပဲဗာနဲ့တောက်ပြောင်းအောင်လုပ်လဲပညာရေးကောင်းကောင်းလုပ်ပြီးတော့ကိုယ်ရင်တရားတွေလည်းပဲဖွံ့ဖြိုးအောင်လုပ်ဒါကမြတ်စွာဘုရားကပြန်လာမိတ်တယ်သီလပရိဒေါတာပညာပညာပရိဒေါတာသီလပညာပညာကိုသီလပရိဒေါတာသီလနဲ့တောက်ပြောင်းအောင်လုပ်ရတယ်ပညာပရိဒေါတာပညာနဲ့လည်းပဲသီလသီလကိုတောက်ပြောင်းအောင်လုပ်ရတယ်လို့သာဓာနတ္တရောဆရာဘုရားရှင်ကိုရောမြတ်ဒီဘဝစကရုဏာရှိရှူဟောပြတော်မူခဲ့ပါပဲသတည်းနိဂောဝဇ္ဇံတကူအလုံးလှပပြီးတော့တန်ဖို့ရှိသီလပရိဒေါတာပညာပညာဝသီလနဲ့ပေါ်လေးလှောက်ပါပညာပရိဒေါတံသီလပညာရင်းနဲ့ကိုကျင့်တရားကိုဘာလို့အမဲတောက်ပြောင်းအောင်လုပ်ကြပါအဲ့ဒါမင်းတို့သောဏတန္တပုံနာယောသူနောက်ကပါလာတဲ့ပုံနာ900ရွာသားတွေ900ရွာသားကြီးသောဏတန္တနဲ့ရွာသား900တို့အကုန်လုံးကလက်ခံသွားပြီးတော့လူလောကတကယ်လို့ရဲ့အမျက်ဆုံးဥစ္စာဒီကုပဲပညာမဲ့အခြင်းကောင်းဆိုလို့ရှိရင်လည်းပညာမဲ့အခြင်းကောင်းဆိုလို့ရှိရင်လည်းလူကောင်းလူအရေးဖြစ်တော့အကျင့်ပြည့်ပြီးတော့ပညာတတ်နေလည်းပဲပညာတတ်အကျင့်ပြည့်ဟာလူသားတွေအတွက်အံ့ရဲကြီးမားအဲဒါကြောင့်သီလပညာအင်းနပြသီသာနဲ့လူသားတိုင်းဤပါပါနဲ့လည်းအမြတ်ဆုံးဥစ္စာသုံးလို့ရင်အရင်ဒီပါဆိုတော့မှသောဏတန္တနဲ့အဖွဲ့ပုံနာ900လို့အင်းစတက်ကေပါဠိပေတံဘဂဝန္တံသရဏံကိစ္ဆာမိဓမ္မင်္စာဘိက္ခုတံကိစ္ဆာဒီကနေ့မှာစရိသက်တဲ့သောဗုဒ္ဓဓမ္မသံဃာကိုတပည့်တော်ကိုးကွယ်ပါ၏မြန်မာကိုးကွယ်ရာကနေပြီးတော့ဘာကိုးကွယ်သွားလဲဗုဒ္ဓကိုးကွယ်ပါ၏ဒါပေမဲ့သောဏတန္တကလျှောက်တဲ့မြတ်စွာဘုရားဘုရားတရဏဂိဆာပြီးတော့တပည့်တော်တကယ်လုံးပါလေသို့တော်လည်းပဲအခန္ဓာကြီးတွေထဲမှာဝေလံကြီးတွေထဲမှာရသော်ပြာကိုရောမြတ်ကလည်းစင်ပြေပေါ်ထိုင်တော့အောက်ကလည်းပဲမင်းပရိသတ်ဘုံနာပရိသတ်ကလည်းထိုင်တော့အဲဒီလိုမြတ်တခြားတခြားလူတွေကမြတ်စွာဘုရားကိုနားကိုဒူးတပူးနှစ်ပူးချဒူးချတရောင်ကြအောင်ရှစ်ခိုးတဲ့ခါမျိုးမှာတပည့်တော်ကကောင်းလို့ပြီးတော့အော်ကောင်းကမြည်ကြီးထိပ်ပြီးတော့ဒူးထိပ်ပြီးတော့တရံထိပ်ပြီးတော့ထေရင်ငါးပါးနဲ့တပည့်တော်ရှင်မခိုးမရစေနဲ့ရှစ်ခိုးတဲ့အထိမ်းမှန်ရသာပြကိုယ်တော်များကိုတွေ့ရင်တပည့်တော်ကောင်းပေါင်းလေးချွတ်လိုက်မယ်ဗျာကောင်းပြီးတော့ရှင်မခိုးကိုရှစ်ခိုးတဲ့အထိမ်းမှပြဖို့မလိုမလဲဘုရားဘာသာသာလို့ရတယ်ဟန်ဆောင်ဘုရားဘာသာဖြစ်အဲ့ဒါဘာဖြစ်လို့ကောင်းကောင်းလေးချွတ်
ုးလိုက်ရဲ့အဲ့ဒီနေရင်ကပုံသားတွေကခေါ်တုတ်တွေတရားမှပြီးတော့မှာမဟုတ်ဘူးတဲ့တပည့်တော်ယာရုပြုတ်ပြီးအဲ့ဒီမှာမှတ်ပါအဲ့ဒါကြောင့်တပည့်တော်ရဲ့ဘဝယက်တည်ကြီးအတွက်ယာရုလည်းမပြုတ်ရအောင်မခေါ်တုတ်လည်းမှမစားရအောင်တပည့်တော်ဘောရမရဲ့တပည့်ဖြစ်စိတ်သေးရတော့ခံထားပါလေလူသီးတော်မခန္ဓာတဲ့ဘုရားဆောင်ဘုရားရှ िख ိုးကြောင့်အထိတ်မှန်ကောင်းကောင်းလေးချုပ်ပြလိုက်ရင်ချိန်တတ်တော်မူပါအကယ်၍မြတ်မြတ်စွာဘုရားကမျိုးလေးရွာလေးလမ်းလျှောက်သွားတပည့်တော်ကမြေသာကြီးနဲ့မောင်းသွားမြေသာဘောကလေဩဘုရားကြွလာတယ်ဆိုပြီးတော့မြေသာရမြေကြီးဆင်းပြီးတော့ရှေခိုးရရင်တော့ကောင်းပါပဲဒါပေမဲ့အဲ့လောက်အောင်ချာနောက်ချလုံးလိုက်ရင်လောကကြီးကတပည့်တော်ကိုအထင်သေးသွားမှဆိုတော့အခေါ်တော့တည်းလဲရောသွားမှာဆိုတော့တပည့်တော်မြေထာဘောကနေပြီးတော့လေအယောသိပြုချောင်းရှစ်ခိုးချောင်းကိုပေါ်ပြဖို့မြင်းတို့နှင်းတော့ပါလေးလဲကြာဖို့ဘာဒီလို့ခေါ်လဲနော်မြင်းကိုရိုက်တဲ့ချိန်လုံးလေးမြောက်ပြလိုက်မယ်ဘုရားဘုရားကလမ်းလျှောက်သွားတယ်ဘုံတိုင်းကြီးကမြေထာနဲ့သွားတယ်မြေထာဘောကနေဘုရားကိုပါမြောက်ပြပရိသတ်ရေဘုရားကိုမပြမယ်ချိန်လုံးပြမယ်ရိုက်မလို့တော့မဟုတ်ဘူးဘာလို့လဲအဲ့ဒါအယုံသိပေးတာပါပဲတဲ့နော်အဲ့တော့မြတ်စွာဘုရားရဲ့ဘဝအဩဇာကောင်းပါနော်အဲ့လိုဟန်လောက်ပြီးတော့ဘာသာရေးအချက်အခြေသုံးတဲ့လူတွေကိုလည်းမြတ်စွာဘုရားကပါတယ်ခွင့်ပြုတော်မူတယ်ဗျာနဘူမြေကြဦးချခြင်းကိုမလုပ်ပါရစေနဲ့ရှစ်ခိုးတဲ့အထိမ်းမှန်းနဲ့ပါရနဲ့ခေါင်းပေါင်းချုံမဲ့ရေထားဘောကသွားနေတော့လမ်းမှာဘုရားတွေ့ရင်လည်းပဲမဆင်းမရစေနဲ့မြေကြီးမဆင်းမရစေနဲ့ဘာပဲလုပ်မလဲချိန်ခံလေးမြောက်ကြလဲနဲ့အဲ့ဒါရှစ်ခိုးတဲ့တော့မှတ်ပါတော့ဩဂတမြို့မှာသွားပြီးတော့မြတ်စွာဘုရားဟောတဲ့တရားတစ်ပွဲဘာပဲရတယ်ခေါင်းပေါင်းချွတ်တာလေချိန်လုံးမြောက်ပြဒါပဲရခဲ့ညဇောဘုရားကအဲ့ဒါကျင်းနာပြီးတော့ညဇောဘုရားဥက္ကဋ္ဌကလည်းသာဝတိပြန်ပါလေတဲ့ခေါင်းကြီးတို့ကဒုနိုင်ဖွဲ့ပြီးဆိုပြန်ပြီးတော့လာကျိုက်တော်ကလူတွေနဲ့လက်ဆောင်ကနှလုံးနဲ့ပါပဲဘာနဲ့ပါလဲသီလနဲ့ပညာအလုံးပြောပါလေပါအကျင့်ပြည့်ရဲ့နိုင်ငံမှာအောက်ခြေပြတ်တယ်နော်မှန်ပါဗျာပညာမဲ့ရဲ့နိုင်ငံမှာမျက်လုံးကန်းတယ်နော်မှန်ပါဗျာအောင်းသီးကိုခေါ်မဲ့စားပြီးတော့အနှိမ့်ကြမ်းမှာစိတ်ကြီးတယ်ဆိုပြီးတော့လွတ်ပြစ်လိုက်ပညာမဲ့ပုဂ္ဂိုလ်တွေမှန်ပါဗျာအဲဒီအစိတ်ကြီးလို့စားရမှာမသိလို့လွတ်ပြစ်လိုက်တဲ့အခါကျတော့ဘုရားပညာတတ်တဲ့လူပါတွေအဲဒီအစိတ်ကြီးကောက်စားသွားလိုက်တယ်အဲ့ဒါကြောင့်လို့အာလောနိုင်ငံရဲ့ပုံပြတွတ်တဲ့ကြီးလူတယောက်ချင်းရဲ့ဘဝပုံပြတွတ်တဲ့ကြီးသာသနာတော်တရားလုံးရဲ့ပုံပြတွတ်တဲ့ကြီးအတွက်အရေးကြီးဆုံးအရေးချင်းဟာသီလနဲ့ပညာဟုတ်လားသီလပညာသာမေတ္တာပေကဝေတိဝေသနာလောကသမေယရိတံဧကမေခာယတိဘေကဝေယံသမယဥစ္စေတတုလောကသမေလူပြိနာလောကတကုလုံးမှာယရိနာယောယေကသမောတိအကျံမြတ်ဆုံးတရားဆိုတာဒီရှိပါပဲဧတတဧကဓမ္မတာဒီဝေသနာဣတိဧကဓမ္မဆိုတဲ့ဒီစကားဟာသီလပညာနဲ့သီလပညာဤနှစ်ပြားတို့ရဲ့ဒီဝေသနာမီပါပဲဒီလိုတတ်တာလုံတတ်တော်ဆရာဘုရားရှင်ကိုရဏတိဩဂတယံဩဂတမြို့မှာသောဏဒန္ဒနာမပြမဏံသောဏဒန္ဒခေါ်တဲ့ဒီပုံသားကိုဘောဇကရုဏာရှိတာမေတ္တာအဖြင့်ဟောကြားတော်မူခဲ့ပါပဲသတည်းဣဒံမေပုညံဣဒံမေပုညံဘောရိညာတ္တသဘောရိညာတ္တသပိစိယောပိစိယောဟောတုဟောတုအရှင်မယအရှင်မယဘုရားတပည့်တော်ဤဘုရားတပည့်တော်ဤဓမ္မဒါနဓမ္မဒါနဓမ္မ
မပူဇာဓမ္မသဝနာဓမ္မသဝနာဓမ္မဒေသနာဓမ္မဒေသနာဤကောင်းမှုသည်ဤကောင်းမှုသည်ဘောရိဉဏ်ဤဘောရိဉဏ်ဤအထာဝပံအထာဝပံဖြစ်ပါစေသတည်းဖြစ်ပါစေသတည်းဤကောင်းမှုဤကောင်းမှုသူတော်ဘောဘောဘောဘဝများစွာဘဝများစွာသန္တရာမသန္တရာမယနေ့ကြာYeah.